အောင်ကျင်းငှက်တွေအကြောင်းကိုပြောပြရတဲ့နေရာမှာတချို့လဲတိပိတာဖြစ်မှာပါ။အောင်ကျင်းငှက်တွေကငှက်တွေထဲမှာတော့တော်တော်လေးကိုထူးခြားတဲ့ငှက်ပါ။အကြောင်းမျိုးမျိုးကြောင့်အဖို့သိရင်အမကလည်းလိုက်တည်တတ်ပါတယ်။ဒါမှမဟုတ်တကောင်ကောင်ငါတစ္ဆာပြက်တယ်လို့တန်တရားဝင်ယုံနဲ့လည်းတက်တည်တတ်ကြပါတယ်ဗျာ။အချစ်ကိုအသက်နဲ့ယင်းပြီးတစ္ဆာစောင့်ကြပါတယ်။နောက်ပြီးတော့တခြားငှက်တွေလိုမျိုးတူတယ်ဆိုတာနဲ့တွေ့ကြရအထီးအမမှန်သမျှနဲ့ပျော်မြူးလို့လည်းမရှိပါဘူး။သူတို့တကယ်ချစ်ခင်စုံမတ်တယ်ဆိုမှမိတ်လိုက်ပြီးတော့တသက်လုံးပေါင်းတင်နေရှိပါတယ်။အထူးခြားဆုံးကတော့အတိုက်ဖွဲ့ခြင်းနဲ့တာသမီဇနီးမယားကိုငှက်အဖို့ကပြုစုစောင့်ရှောက်တာကျင်နာယူရခြင်းပဲဖြစ်ပါလိမ့်ခင်ဗျာ။အောင်ကျင်းငှက်တွေကအုပ်စုဖွဲ့နေရာကနေအဖို့နဲ့အမကချစ်ကြိုက်သွားပြီဆိုရင်အဲ့ဒီအုပ်စုကနေခွဲထွက်ပြီးတော့နှစ်ကောင်နဲ့တဦးတအိမ်ထူထောင်ကြပါတယ်။သွားတူလာတူစားတူအိတ်တူပေါ့ဗျာ။အဲ့လိုအချိန်မှာမုတ်ဆိုးတွေဘာတွေကတကောင်ကောင်ကိုတတ်လိုက်ပြီဆိုရင်ကျန်တဲ့တကောင်ကမိုးစွန်တိမ်ညွန့်ဖျားအထိပြန်တက်သွားပြီးတော့အတောင်ကိုရိုက်ချမြေပေါ်ကိုထိုးချပြီးအသေးခံတတ်ပါတယ်။အဲဒါကြောင့်လဲအောင်ကျင်းငှက်တွေကရှားပါးစည်ရင်ဝင်ငှက်မျိုးဖြစ်နေကြတာပါဗျာ။ငှက်တော်များများကမိတ်လိုက်ပြီးရင်အထီးကအမကိုစွန့်ခွာသွားတာများပါတယ်။အဲ့တော့ကိုဝင်ကြီးနဲ့ကြံခဲ့တဲ့အမကတော်တော်ဒုက္ခရောက်ရပါတယ်။ဥဥခလေးမွေးခလေးကိုစောင်းလျှောက်အစာရှာနဲ့တော်တော်လေးကိုဒုက္ခရောက်ပါတယ်။ဒါပေမဲ့အောင်ကျင်းငှက်ကတော့အဲ့ဒီလိုမဟုတ်ပါဘူး။မိတ်လိုက်ပြီးကတည်းကသူ့ချစ်သူနားကလုံးဝမခွာလိုက်တာရှာတတ်ပံပါပဲဗျာအစာလဲသူကိုယ်တိုင်ပဲမိမကိုရောခလေးတွေကိုရောရှာကျွေးပါတယ်ငှက်မဥဥဖို့အတွက်တစ်ခေါင်းကိုအတူတူရှာကြတယ်အဖိုကအမကိုကိုဝင်ရှိပြီဆိုတာနဲ့အယံအလိုလိုက်တယ်ဂယုစိုက်တယ်အဲ့ရင်တော့မှကိုချင်းကပ်ပြီးငှက်မကသူ့ယောက်ျားရဲ့တောင်ပန်ကြားထဲကိုခေါင်းလေးရှို့ပြီးအိတ်တက်တယ်ဗျာတွေးကြည့်ရင်တော့တကယ်ကိုကြည်နူးစရာပါပဲသူတို့ကသူတို့အိမ်ဖြစ်တဲ့တစ်ခေါင်းကိုသူတို့တဘာဝအယတေချာရွေးတယ်တွေ့ပြီဆိုရင်ငှက်မကအမိုက်တွေတိရွက်တွေကိုကျမ်းမြေမှာခင်းပြီးညီနေအောင်လုပ်တယ်ပတ်ကေးခင်းတယ်လို့ပါဗျာအဲ့လိုအချိန်မှာအဖိုကလည်းအရန်အလိုများတယ်သူကဘာလုပ်လဲဆိုတော့တောင်ကျွန်းမြောက်ကျွန်းအရှေ့ကျွန်းအနောက်ကျွန်းစတဲ့လေးကျွန်းမြေကိုအခေါက်ခေါက်ခါခါကိုက်ချီတည်ဆောင်ပြီးခုနကငှက်မပတ်ကေးခင်းတဲ့နေရာကိုယူလာပေးရတဲ့သဘောပေါ့ဗျာအဲ့လိုပုံစံနဲ့သူတို့ရဲ့မိနေကန်းကိုပြုပြင်ကြတယ်နောက်ပြီးတော့အဲ့ဒီလေးကျွန်းမြေကလည်းအင်မတန်ကိုစေးဘက်ဝင်ပါလေဗျာလေးကျွန်းမြေရှာပြီးတော့လည်းအဖိုရဲ့တာဝန်ကမပြီးသေးပါဘူး။ဘာလို့ရသေးလဲဆိုတော့တစ်ဆေးအမျိုးမျိုးကိုပတ်ပြီးတော့ရှာရပါသေးတယ်ခင်ဗျာ။ရှာပြီးတော့မှငှက်မကအတွင်းကနေငှက်ဖို့ကအပြင်ကနေပြီးအဲ့ဒီတစ်ဆေးတွေနဲ့သူ့ရဲ့အတိုက်ကိုအင်္ဂရီကင်ပါတယ်ဗျာ။အဲ့ဒီမှာငှက်မရဲ့နှုတ်သီးထွက်ရုံအပေါက်တစ်ပေါက်ပဲခြံထားပါတော့တယ်။ငှက်မကလည်းထွက်မရ၊ငှက်ကြီးကလည်းဝင်မရ။ဓာတ်ပုံထဲမှာကြည့်ကြည့်ပါ။ဒါဟာသူတို့တားပေါက်တဲ့အချိန်အထိပါပဲ။အဲ့တော့ငှက်မတစ်ခေါင်းထဲမှာရှိနေတဲ့များကာလာပန်းလုံးအစာရှာကျွေးရဖို့တာဝန်ကလုံးဝငှက်ကြီးရဲ့တာဝန်ပါပဲအဲ့လိုပဲတားပေါက်လာရင်လဲတားသမီးအတွက်ရောမယားအတွက်ပါရှာကျွေးပြီးတော့ပဲဗျာအထဲကမထွက်မချင်းအဖိုးကအစာကိုနှုတ်သီးနဲ့ချီတယ်ရေကိုသူ့မှာအပူပါတဲ့အမောက်ထဲကိုထည့်တယ်အဲ့ဒီအမောက်ထဲကမှရေလောင်ကန်လိုဖြစ်နေတော့မိမအတွက်ရောတားသမီးအတွက်ရောရေကမပူရဘူးပေါ့ဗျာအဲ့လိုမျိုးအစာနဲ့ရေကိုတဲတဲပြီးမိမနဲ့ကလေးတွေစီကိုပြေးရလွှားရတာအဖိုးတွေမှာတနေ့ကိုအကြိမ်60 80လောက်လွန်ထိုးနေရတာပါဘလောက်ချစ်လဲဆိုတာတော့စဉ်းစားတာကြည့်ပါတော့ဗျာအဲ့ဒီမှာအဖိုးကသူခုနကတစ်ဆေးတွေနဲ့အပြင်ကနေအင်္ဂရီကင်ထားတဲ့နေရာမှာသူ့အမှတ်သားနဲ့သူကင်ထားတယ်ဖြစ်တယ်လို့လှုပ်ထားတာတော့မဟုတ်ဘူးပေါ့ဗျာဘာလို့အဲ့လိုလှုပ်လဲဆိုတော့သူမရှိတော့တခြားတကောင်ကသူ့ရဲ့မိမကိုလာချောင်းမှာစိုးလို့စိတ်မချတဲ့အတွက်အဲ့လိုလှုပ်ထားခြင်းဖြစ်တာပေါ့ဗျာဒါမှလည်းတခြားတကောင်ကသူ့မိမကိုအစာလာကျွေးရေလာတိုက်နေလာလုံးရင်သူသိမှာလीအဲ့လိုပဲအထဲကအမကလည်းအပြင်ကသူ့ယောက်ျားသူ့စီကိုပေါ်မလာဘဲနဲ့နည်းနည်းလေးကြာနေရင်စိတ်ကပူပြီးငါယောက်ျားတခြားငှက်မနဲ့များတွားကြူနေလားဆိုပြီးအထဲကနေအသေးကွဲပြီးအဲ့တော့ငှက်ဖို့ကလည်းအချိန်မှန်ရတယ်ပြီးတော့ငှက်ဖို့ကလည်းသူ့အမှတ်သားတွေကိုနေ့စဉ်စစ်တယ်ပြက်နေလို့ကတော့အစာလည်းမကျွေးတော့ဘူးဗျာရေလည်းမတိုက်တော့ဘူးသူလည်းတက်တည်တော့တာပါပဲအဖိုကလည်းတနေ့တနေ့အခေါက်60 80လောက်သူ့မိန်းမကိုအစာကျွေးရေတိုက်လို့ရတာကိုနည်းနည်းမှစိတ်မပြတ်ပါဘူးပြောင်းနေတာပေါ့ဗျာဒီလိုနဲ့သူတို့တီဝိဂေဟာလေးမှာကလေးတွေမွေးလာတယ်အဲ့ဒီမှာအချိန်တန်တော့သူ့ကိုတစ်ဆေးတွေနဲ့အင်္ဂရီကင်ထားတဲ့အပေါက်ကိုဝိုင်းခွာကြပါတယ်ဗျာပွင့်လဲသွားရောနှက်ဖို့ကြီးကသူ့ရဲ့မိမမီနီတွေကိုကြည့်ပြီးဂယုဏတက်ရပြန်ရောဗျာဘာလို့လဲဆိုတော့သူ့မိမမှာအမွှေးတွေအတောင်တွေမရှိတော့ဘူးလေကိုတုံးလုံးဖြစ်နေရှာပြီကလေးတွေလိုပဲအထဲမှာလာနေချီပြီးနေခဲ့ရတာကိုပြန်လဲမပြန်နိုင်သေးဘူးအညောင်းမိကြီးလိုပေါ့ဗျာအဲ့တော့တခါငှက်ဖူကြီးကမိမနဲ့ကလေးတွေအတောင်စုံပြီးပြန်နိုင်တဲ့အထိမမောမပန်းနဲ့ရှာကျွေးရပြန်ပါလေဗျာ။ကဲဒီတော့ကိုယ့်ရဲ့ရီးစားတွေကိုစိန်ခေါ်လိုက်ကြပါအောင်ဗျာ။အောင်ချင်းငှက်လို့ချစ်ရဲလားလို့
OK， 继续。